ိုက်ပေါ်ကမှားလာကြတယ်ဝက်သားနဲ့ပတ်သက်တာဒီနေ့စားပြီးမှဖြစ်ပါတယ်ဒါကတော့ဝက်သုံးတက်သားကြောပေါ့နော်သူကတော့နိုင်ငံရရပါနော်ဒါလေးကတော့ဝက်နံယူကြောပေါ့နော်ဒါလေးကတော့ဝက်သားကြောပေါ့နော်ဒါလေးကတော့ဝက်ကုတ်သားကြောပေါ့ဒါလေးကတော့ဝက်လက်စ်တူပါဒါလေးကသူ့ရဲ့ဆော့ချင်ပါသူ့ရဲ့ဝက်သားကြောလည်းရင်စားစားကြည့်မယ်စားကြပါဦးခင်ဗျာသူ့ရဲ့ဆော့ချင်ကြတယ်တော်တော်လေးကောင်းတယ်ဒါလေးကဝက်ကုတ်သားကြောပါဘောမရှိပါဒါလေးကတော့ဝက်နံယူကြောပါဒါလေးကဝက်သုံးတက်သားကြောပါဝက်စီတူကတော့အကြီးပဲသားတော့အနံလေးလည်းမွေးနေရတယ်အဲဒါမျိုးအကြီးကနှစ်တုံးပေါ့နော်အသေးသေးတုံးပါပါလေခင်ဗျာဘယ်လဲဒူစားကြအောင်ခင်ဗျာဘာကောင်းရှေ့ပဲwellness တူအကြိုက်ဆုံးဖြစ်ပါလေခင်ဗျာသူအသားလည်းအများကြီးပါလေခင်းရလည်းမှုမှုလေးရနော်တောက်လို့အရန်ကောင်းပါလေကျွန်တော်ဒီဗီဒီယိုလေးကိုအဆုံးနဲ့ကြည့်ပြတယောက်ချင်းနိုင်ကိုကျေးဇူးများတင်ပါလေခင်ဗျာအားလုံးပဲတတ်တာ